ကတော့တကယ်ကိုပေါ့နော်ကျွန်တော်ကပြောခဲ့သလိုပဲကိုဒီနိုင်ငံကိုစားပြုအသင်းအောင်မြင်မှုအတွက်ကိုတက်ဆိုင်ရာဒါတောင်မှရှိသေးတာကိုပြန်ထောက်မှတ်ပေးထားပါဆိုတော့တခုထပ်ပြီးတော့ကျွန်တော်မေးချင်တာပေါ့နော်ကျွန်တော်တို့ဒီပြိုင်ပွဲတွေကလည်းတကယ်ကိုတက်တက်ဆိုင်ဆိုင်ပဲဒီမေလာနဲ့ဇွန်လတည်းမှာဆိုလို့ရှိရင်တကယ်ပြိုင်ပွဲကြီးနှစ်ခုဒီစီးကိန်းရှိတယ်ကျွန်တော်တို့လည်းဒီ20ပြိုင်ပွဲပေါ့နော်ကမ္ဘာ့ခြေစစ်ပွဲဒီပေါင်းဝါးခဲ့တဲ့ဒီကျွန်တော်တို့ဒီ20အသင်းရှိရပေါ့နော်ဆိုတော့ဒီပြိုင်ပွဲတွေမှာဒီအားပေးမဲ့ပေးသက်တွေအတွက်ပေါ့နော်ဒီကကျွန်တော်ကအခုပြောသွားခဲ့သလိုဒီတက်ဆိုင်ရာတာဝန်ရှိသူတွေကကုန်ကျစရိတ်တွေများစွာဒီပြုလုပ်ပေးထားရဆိုမဲ့ကိုယ်နိုင်ငံမှာလာပြီးတော့ကစားမဲ့ပွဲဆိုတာမရှိဘူးဒီရှိတဲ့ဒီကုနာလေဝဲစင်အသင်းကြီးရဲ့ပွဲဆိုလို့ရှိရင်လည်းကုနာပေါ့နော်ဒီကွင်းပိတ်ပြစ်ဒဏ်ကြောင့်ကျွန်တော်တို့လည်းဒီလက်ခံကျေးမွေးမရဘူးဆိုတော့ဘာပြောပေးသက်တွေနဲ့တော့ကိုယ်နိုင်ငံကိုယ်မိမှာဒီအာဘီဘောတော့ကတော့အခွင့်အရေးမရှိခဲ့ဘူးဆိုတော့အခုလက်ရှိကျွန်တော်တို့လည်းနယူးဇီလန်သွားမယ်ပြီးလို့ရှိရင်ကျွန်တော်စင်ကာပူရှိတယ်ပေါ့နော်ဒီနီးစပ်ဆုံးဆိုတော့အဲ့မှာဒီလာပြီးတော့အာဘီမဲ့ပေးသက်တွေအတွက်ဘယ်လိုမျိုးတွေစီစဉ်ထားလဲပြီးတော့လည်းကျွန်တော်တို့လည်းကြားသိနေရတဲ့ဒီကိစ္စတစ်ခုပေါ့နော်ဆိုတော့လေဝဲစင်ကိုစားပြုကစားမတွေဒီရဲ့သူတို့ရဲ့ဒီသုံးဆောင်ပစ္စည်းတွေပေါ့နော်ဒီနဲ့ပတ်သက်ပြီးတော့လည်းထွက်ပေါ်နေတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့အခုအနေနဲ့ဘာတွေများဒီပြောကြားပေးလို့ရတယ်မသိဘူးခင်ဗျ ပြောရရင်တော့ခုနပေးသက်အတွက်ပေါ့နော်ပေးသဟုက်တ်ကကတော့ကိုလိုမြန်မာပေးသက်ကတော့ခုအများနဲ့ပြောပါတယ်ပေးသက်တော့အများနဲ့ appreciate လုပ်တယ်ပေးသက် intern ချစ်ဖို့ခေါင်းတယ်ဘလုံးပွဲရှိတယ်ဟိဆိုရင်ဘယ်တော့မှဘလောက်ပဲရှုံရှုံတကယ်အချိန်တန်တော့လဲခုပမာအသင်အားပေးကြရတယ်ဟုတ်ကဲ့ပါအခု New Zealand မှန်ပါလေ New Zealand ကိုတော့မှလိုက်အားပေးမယ့်အဖွဲ့တွေတော်တော်များများချားနေရတယ်ဟုတ်ကဲ့ဘလိုမျိုးပံ့ပိုးပေးမလဲဆိုတော့တစ်အချက်ပေါ့နော်ဥက္ကဋ္ဌလမ်းညွှန်တာရှိတယ်ကိုလို New Zealand ကိုတစ်ခေါက်ကိုတွားခဲ့ပြီးပြီအဲ့ဒါဘာလဲဆိုတော့ official draw တော့အဲ့မှာအနေနဲ့ကိုလက်မှတ်ဘလိုရနိုင်လဲပေါ့ရနိုင်လဲဆိုတော့ကိုလက်မှတ်ဝယ်ဖို့ခွဲတန်းဘလိုရနိုင်လဲဆိုတော့ကိုအဲ့မှာတက်ဆိုင်တောင်းချင်တယ် KPNS လောက်ပြီးပြီသူတို့နဲ့လည်းအခု email အဆက်အသွယ်ရှိတယ်ဟုတ်ကဲ့ဆိုတော့လက်မှတ်ကတော့လောလောဆယ် online အနေနဲ့သူတို့ဝယ်လို့ရတယ်မရတဲ့ပြည်သက်တွေအတွက်အဲဘလုံးအဖွဲ့ချုပ်အနေနဲ့လက်မှတ်ကိုတာပေါ့ရောင်းချမဲ့ကိုတာကိုတောင်းပေးဖို့အစီအစဉ်ရှိတယ်ဒါပေမဲ့တောင်းပေးဖို့အစီအစဉ်ရှိတော့လက်မှတ်ဝယ်ပေးမှာမဟုတ်ဘာလဲလက်မှတ်က New Zealand ကမ္ဘာ့ပလက်လက်မှတ်အတော်ကြီးကြီးတယ်ဟုတ်ကဲ့ပေါ့မှလည်းတော်တော်လေးကိုဈေးကတော်တော်ကြီးတယ်ဆိုတော့တူးချင်း individual ကိုပြည်သက်တွေလို့ခေါ်ပြီးတော့အားလုံး all FOC တော့ပေးမှာမဟုတ်ဘူးဒါနဲ့အဲ့မှာလာအားပေးတဲ့ပြည်သက်တွေကိုဟိုမှာမာဖလာမျိုးပေးတာမျိုးအခြားတစုစည်းလက်ကြည့်နိုင်အောင်เนาะခုံကို manage လုပ်ပေးတာမျိုးဟုတ်ကဲ့လက်မှတ်ခွဲတန်းသူတို့ဝယ်လို့ရအောင် negotiate လုပ်ပေးတာမျိုးတော့ဘလုံးဘက်ကလုပ်ပေးမှာပါဟုတ်ကဲ့ဒီလိုပဲစင်ကာပူမှာလည်းစင်ကာပူကဒါပြီးခဲ့တဲ့စုစည်းကိစ္စပွဲမှာစင်ကာပူပြည်သက်စင်ကာပူရှိတဲ့မြန်မာပြည်သက်အင်တာချစ်ဖို့ကောင်းတယ်အခုအမှန်မှောက်ဆိုစင်ကာပူဝန်ကြီးချုပ်ကတော့ဟီရှန်လုံးကတော့မြန်မာပြည်သက်ကိုဟဲ့လားပွဲပြီးတဲ့အချိန်မှာဘလောက်ပဲဖြစ်ဖြစ်တချင်းတွေဆိုပြီးတော့စီတမအမိုက်တွေကိုကွင်းထဲအမိုက်တွေကိုစုပြီးကောက်ပြီးတော့တိမ့်ပြီးတော့စင်မူနိုင်ငံသားနိုင်ငံသားတွေတော့မှဒီမှာပြည်ဘလုံးပြည်တက်တွေတော့စီကမ်းမရှိဘူးဆိုမြန်မာဘလုံးပြည်တက်တွေကိုစံနမူနာယူရမယ်ဆိုပြီးတော့စင်မူဝန်ကြီးချုပ်ကသူ့ Facebook ကိုသူ့ interview တခုမှာဖြေဘူးတာတွေ့လိုက်ရတယ်ဆိုတော့စင်မူကရှိတဲ့ဘမာဘလုံးပြည်တက်ကတော့ implant ချစ်ဖို့လဲကောင်းတယ် implant လည်းအားကိုးပါတယ်သူတို့ကတော့အခုထင်းတယ်ဘမာဘလုံးဒီမြန်မာနိုင်ငံဘလုံးပြည်ချုပ်ကဘလောက်ပန်ပိုးပိုးမပိုးဘူးဘာပေးပေးမပေးပေးသူတို့ကသူတို့တောင်းတယ်သူတို့အားပေးရမယ်တောင်းတယ်သူတို့ချစ်တဲ့ဘလုံးကသူအားပေးမှာအဲ့ကလည်းခုနပြောလို့ဒီမှာဖလာလေးတွေဟဲ့လားအလံလေးတို့လံကြီးဆိုအခုတည်းတို့ပေးထားတော့မယ်အလံလေးလည်းကတို့ယူသွားမယ်ဟုတ်ကဲ့ပါဟိုနယူးဇီလန်ကိုလည်းအလံယူသွားမယ်အလံအကြီးတော့တည်ခွင့်ရကြမှာကြပါအလံပေ20လောက်ရှိတဲ့အလံတော့မဟုတ်15ပေလောက်ရှိတဲ့အဲ့ ratio လိုက်အလံကြီးယူသွားမယ်ဟိုပြီးခဲ့တဲ့ Suzuki ရလို့ဒီပေ60အလံကြီးတော့ယူသွားခွင့်ရဖို့မလွယ်ဘူးပေါ့နော်ဟုတ်ကဲ့ပါတော့ဟိုတလောကညီလေးတို့မှလည်းချက်ချင်းပြန့်ပြန့်လေးတို့က WSD မှာဒီမှာလောက်လိုက်တယ်တော်တော်များများလေးစဟောင်းဘလုံးသမားချူပါလေပြောတယ်သူတို့အင်ကြီးတွေထရိနီအင်ကြီးတွေပြန်အပ်ရတယ်လို့ပြောတယ်ဟုတ်ကဲ့ရိုးသားဝင်ခိုင်းရင်ဒီသတင်းကအပြည့်အဝတော့မမှန်ပါဘူးလုံးဝမဟုတ်ဘူးလားဆိုလို့လည်းမဟုတ်ဟုတ်ပါတယ်တချို့ပါတယ်ကဟုတ်ပါတယ်ဒါကလည်းပြောရရင်တော့ကိုတို့ဟိုပါပေါ့တချို့ဟာလေးတွေကဟိုတာဝန်ရှိသူတချို့ကနှစ်စဉ်ကုန်ကြနေတာဒီစပို့တိုင်ကအများကြီးကုန်တာဟုတ်ဟုတ်ကဲ့ပါဒီစပွန်ဆာလော်တိုတုံးကရခဲ့တာပြောတယ်တို့ကတနေ့လုံးမှာဟို3လေးသိန်းစာအတွက်ကို300လောက်ပဲပေးရတယ်အစုံ300လောက်ပဲဆိုတော့မလောက်ဘူးလေဟလာထိုးပြင်းအဲ့တော့ဆိုရင်ဒါနိုင်ငံခြားနှိပြလက်ထက်ဆိုရင်အရင်တမန်များတော့သူနှစ်ပတ်လောက်ဆိုရင်အင်ကြီးကတောင်းချင်ပြီလဲချင်ပြီဆိုတော့အများကြီးကုန်ကြခဲ့တယ်ပေါ့နော်အခုတော့ဘတ်ဂျက်ကိုလည်းနည်းနည်းလေးဟိုအတိုင်းတားလေးတစ်ခုကြီးလဲချွေတောင်းဆိုပြီးတော့ကိုတို့တောင်းချစ်ချိုးကဟိုဥက္ကဋ္ဌလည်းစိုက်အိတ်ဆိုက်ရတာများတယ်ဥက္ကဋ္ဌလည်းတနာလာပါတော့နော်အဲ့တော့ဟိုတချို့နိုင်ငံတွေမှာကျင့်သုံးတယ်ဥပမာတိကျပြောရမယ်ဆိုဂျပန်လိုနိုင်ငံမျိုးမှာသူကအင်ကြီးကိုဘေးစင်ကိုဟော်ကာထဲမှာထားခဲ့တယ်ပြီးရင်သူကနောက်တစ်ယောက်လဲဝင်နောက်ထူတာဖြစ်တယ်ပေါ့အဲ့ဒါကပြဿနာတစ်ခုရှိနေတာဗာလဲဆိုတော့မှန်ပါတယ်ကစားသမားအချို့ရဲ့ feeling ကိုပြန်ပြီးတော့ recall လုပ်ရင်သူတို့ပြောတာလဲသူတို့ကချွေးနဲ့သွေးနဲ့နိုင်ငံတော်ကိုကိုစားပြီးကစားတာလीဟုတ်ကဲ့သူတို့မြန်မာအင်ကြီးမြန်မာစိတ်ပါတဲ့အင်ကြီးတော့သူတို့တော့
အပြီးလိုချင်တာပေါ့နော်တက်တက်လုံးနဲ့အပြီးပဲပြေးလာတာအဲ့တစ်ခေါက်တော့ပဲနည်းနည်းလေး miss understanding ဖြစ်ပြီးတော့ချို့ပါနေနည်းနည်းလေးလို့ပြောနေအဲ့လိုလေးဖြစ်သွားတာပါဒါနောက်နောက်လဲဒီလိုမျိုးအများကြီးလောက်သွားဖို့အစီအစဉ်မရှိပါဘူးဒါကဟိုတအားကြီးဟိုတိတိကျကျမှန်ကန်တဲ့နီလန်လို့ကိုတို့ကအခုချိန်မှာသုံးသပ်လို့မရဘူးဘာလို့ဆိုတော့ဟုတ်ကဲ့အင်ဂျင်ရဲ့ပေးတဲ့ quality နဲ့ဟိုဟာကိုကြည့်ရမယ်။ကိုပွဲကစားတဲ့ duration ကိုကြည့်ရမယ်။ဟုတ်ကဲ့။ဟုတ်တယ်ဂျပန်ကိုရီးယားမှာတော့တို့ကတကယ် sponsor အကုန်ကြီးအကြီးတွေရတာ။အင်ဂျင်ဆိုတာတကယ် branded အင်ဂျင်တွေ။ဟုတ်ကဲ့။ပြီးတော့ဆွဲဖြင်းရအောင်မပြဲတဲ့အင်ဂျင်တွေရတာဆိုတော့တို့ကတစ်ခါနှစ်ခေါက်သုံးခေါက်လေးခေါက်ပြန်ပါပြီးပြန်ပေးပြီးတော့ပြန်သိမ်းတာဆိုတော့တို့အနေနဲ့ကတော့ဒါဟိုလက်တွေ့ဆန်ပေမဲ့ဒီမှာတော့တချို့ဟာလေးတွေနည်းနည်းလေးလက်တွေ့မဆန်တော့ဒါတော့ဟိုအလုံးဥဒါလည်းသဘောပေါက်ပါလေ။ပြန်သုံးတာကသူလည်းလောက်ခိုင်းတာမဟုတ်ဘူး။အဲ့လိုပေါ့လေစေတနာလေးနဲ့တွေးပြီးတော့ပစံဟိုဟာကိုဘတ်ဂျက်ကိုနည်းနည်းချွေတာလိုက်ပြီးတော့နည်းနည်း miss understanding ဖြစ်သွားတော့ဒါမျိုးကတော့နောက်တော့မှသိရှိပါအောင်